明白吧？别太麻烦。巴基斯坦也是路。我今儿到看看你那队伍啷个了吧？看看。到看看你。sorry 吧，别，我都还没第六表没了吧？我今儿都到伊那家看看你那队伍啷个了吧？看看。今儿我妈也来。平常了嘛，妈了嘛，出去闹嘛，现在咱看看一路了嘛，出来玩些。我比如苏亚他那三亚的是沙田的，所以嘞，这嘛多一那咱看看伊嘛，这边是先看阿爸的线路线了玩些。我谁没喜欢那个？我讲老实话，就骂我了吧。当我买多一那咱看看伊怎么样？来人给啥的表吧？哦，这那路的多一那咱看伊呢，就路西外的古路线路吧，看没？快快你偷的。哦，牛，没偷的哟。cuma lukis sahul, imam swini, cuma imam cuma lum lupa, seno lukis sah swini jenis swini, cuma kumni ulaga ba, ini dah kumni uroti maba. Oh, okay, tiba ni. Mana pihon cuma jauh masih me, ulaga ba. Macam mana sahur me, no? Terus le patung sahur terus siapa ni lah. Okay, bawa mai. Bawa mian tung sahur mami sih. Kamia, bawa, bawa umpio lagi. Coffee mai lo ubah ding, bawa tau mula lumia ba.哦，要不看咩？今朝我们到了吧？今朝路多关闭吧 ？OK 吧。大家们来，现在大家看看，手边那枚金链怎么样？嗯，那枚金没出来，几老话的，小爷嘞，多漂亮的古画！有古白金币都好价嘛呢？都叫那爸妈看看那个地了么？ตัวดีจีเดลินเนี่ยเดลี่ยวไปเดเย่เบี้ยวเนี่ยไม่ใช่น้าเลี้ยขัดเดลูมิโอเปียทว่าเดนิซามะตัวเข่งเข่งยี่สุรเนี่ยไม่ใช่มาเย็นนาตาสุราอุทยานที่เย็นนาตาสังเย่ปั้นชิมันตีเอาลูกกูรู้เย่ต้องยังก็เย็นนาตาลูกคนเย็นนั่งยองมีดูมูลตัวเนี่ยไม่ใช่มาเย็นนาตาสุบิเทระละเย็นนั่งยองดูยาดูสุบิโรเทนอตัวไม่ตีเนาะตัวเย็นนาตาเข่งเข่งยาตัวยูตัวสามยูสุลาเบอะไรบ้าเลยท่านี่เราไม่ติวละมีอยู่เส้นแต่ชีพยังเล่าถ้ากันเดียชีนันตัวนี้มีอาบยาไปเนี่ยแต่ที่จะช่วยมีอยู่เปล่าละบ่เปล่าจบไปจบไปชีมาตู้ฉันเอาจริงเออเอาเดี๋ยวเดี๋ยวให้ตัวจ้าตู้เดียเปล่าหนึ่งเดียวสูบีรอขึ้นขึ้นนี่อ่ะเอ้ยยีนี่ตาขึ้นขึ้นนี่อ่ะบุรีเนี่ยลงแล้วตัวไม่รู้ดอกตัวว่าจะไปกันอีกตัวตัว对的啦，对的吧嘞？老给啥都没表给呀，龙岩给啥表情？公民嘛拿表嘞？好的嘞，他哎，公民永远不服。好吧嘞，别，这都骂到吧嘞，骂到吧嘞。多加了。哎呀，现在看看你，哎呀，钱少都没表，办事那累蛋了，得包贴呗，得包贴呗。好吧，算了。都看姐姐要你呗，你都给忙了。这把狗，这把狗怎么不要了呢？狗当时没看你耶，不都是养嘛嘞？都看宝贝，狗当时呀，你们也要家里，这把狗嘛不好打。看你耶，看你那面容啊，你妈的路看你家哪里？谁把你打住路看家了吧？你妈的路怎么看嘛不？你妈看你耶，不路被皮皮包，可狗当时都看要你了，给忙了。这嘛不留给伢妈嘞！我早晨呀，多啊多，把这萝卜丝带回来，我一拿来多哪里？我不然呢，明年就得留个猪萝卜，苦了都快要打。他还没给你耶，
ကိုတောင်းစင်ကခင်ယူရဲ့စီးပွားပဲဖြစ်ခဲ့တာဆိုတော့တတ်တာကျမလည်းမတတ်မယ်နော်သူဒုက္ခရောက်တာသူ့ဘာသူလောဘတက်လို့ဒုက္ခရောက်တာသူလုပ်တဲ့လုပ်ငန်းနေနဲ့ကျမတို့နဲ့လည်းဘာမှမသက်ဆိုင်ဘူးအဲ့ဒါကိုစီးပွားပဲလို့တော့လာမပြောပါနဲ့ရှင်ဟုတ်အဲ့လိုတော့မပြောပါနဲ့ခင်ကြီးရဲ့ကိုတောင်းစင်ကခင်ကြီးရဲ့မိတ်ဆွေတယောက်ဖြစ်ခဲ့တာဆိုတော့တော်ပါတော့တော်ပါတော့ကျမရှင်းရှင်းပဲပြောမယ်ဘသူဒုက္ခဟိုးမှာကျမနားမထောင်ချင်ဘူးကြားလည်းမကြားချင်ဘူးရှင့်ကိုပြောချင်တာတစ်ခုပဲကျမကိုခင်မင်းရင်းနေတယ်ဆိုပြီးခင်ခင်ကြီးလို့မခေါ်ပါနဲ့ကျမမှာနာမည်ရှိရေနသာခင်ခင်ကြီးရှင်းပါတယ်နော်အခုလည်းကျမမအားသေးဘူးသွေးတော်တို့ကိုလိုက်စင်းခဏသွားစရာရှိသေးတယ်အဲမှလည်းမင်းကအသေးနဲ့လုံးမရှိရဘူး။ဒါကြောင့်ဒီကိုကြီးထိကျန်နေတာ妈，西阿姨那条路你要你吧？哈啦，路边咪，不标了呢？拉来马片，不标么说呢？不着嘛，跑里巴里就么师傅，跑就是的。看你阿用里巴里别多巴罗么嘞？因妈别少你罗嘛啵，妈问。你妈哩古哩，路给啥？业绩的，阿姐员工西阿妹说呢，妈妈问嘞，来拉给他。phone wale ni ma li ye ti ye tai me yangon nei ne ta khaw ta khaw set lai li atan ni daw win ma la daw mhet ya a la le houp ba de li di ta khaw daw ja ja ni me ma la ja yi ni me ne hu so le a ja yi ni khin yi chaw de ni ya da pye ne ba we di ta khaw daw a ja yi ni lo me ya bu ni ma li ye no de ye ne ya be lout di bi ya ne tan pyan ya ma mu ma le a lout di ya da tan lai yi ni ga ya da အဲ့ဒါဆိုလေရပါလေကိုကိုရဲ့ကိုကိုပဲပြန်လေမမဝင်းကိုထားခဲ့ပေါ့ဟုတ်ဘူးလားနောက်တစ်ခါကိုကိုလာမှမမဝင်းကိုပြန်ခေါ်ပေါ့အာညီမလေးဒီတစ်ခါမမဝင်းလေနေခဲ့လို့မဖြစ်ဘူးအကိုညွန့်ရဲ့အလုပ်သမားတွေရဟန်းခံရှင်ပြီးွားအားလုံးမမဝင်းပဲစီစဉ်ပေးရမှာရက်ကလည်းကတ်နေပြီဆိုတော့လေကုစုရေးဆိုတော့ခင်းကြီးကဘာပြောလို့ရတော့မှာလဲသဘောပါရှင်သဘောပါခင်းကြီးလည်းခုမှရောက်တာဆိုတော့ရင်ဘူးချုပ်ဝစားသွားလဲလာမယ်ပြီးမှညစာဆိုင်အေးစီစကားပြောကြတာပေါ့နော်ကိုတို့လည်းနားပါအောင်အေးပါအေးပါအေးပါညီမလေးကြည်ရတာတနာပါတယ်ကိုကြီးတနေ့တနေ့တရားအောင်တဲ့ဒီအင်းကြီးထဲမှာထိကျန်နေရရှာတယ်ဒါကတော့သူ့ဆန္ဒပဲလीသူ့အမှရှင်တဲ့အကြောင်းကိုပြန်မပြန်ကျင်တော့တာဘယ်တက်နိုင်မှာမလဲဒါမဲ့လေကိုကြီးရှင်တဲ့အကြောင်းကိုပြန်လို့ရှိရင်သူရဲ့အတိတ်တစီတွေကလိုက်ပြီး၆လန့်နေမှာပေါ့ဒီမှာပဲမိမိပြပြနေတာကောင်းပါတယ်တကယ်ရောမိမိပြပြနေလို့ရလို့လားတယောက်တည်းအဖို့မဲ့နေတဲ့အချိန်မှာဟိုတွေးဒီတွေးနေအတိတ်ကအကြောင်းအရာတွေကိုတကယ်ပဲမတွေးပဲနေနိုင်လို့လားဝင်းရယ်ဟမ်ပို့လို့တောင်တွေးမိနေဦးမှာအဲ့လူတွေတွေးမိမှာဆိုလို့အဖို့တယောက်လောက်ရှာပါလို့ပြောတော့လေညီမလေးကလက်မခံကြည့်ရတာယောက်ျားအလုံးကိုမမောင်ဦးလို့ထင်နေတဲ့နေတူပါရဲ့မကောင်းတာတွေပဲတွေးမိနေတာနေမင်းဘူကတော့ဘာမှမပြောတော့အိမ်ထောင်ပြုတ်ဖို့လဲမတိုက်တွန်းချင်တော့ပါဘူးကွာသူ့ကိုစိတ်ချမ်းသာစေချင်တာပဲရှိတယ်သူစိတ်ချမ်းသာမယ်ဆိုလို့ရှိရင်ကိုရီးယားဘာပဲလက်ရောရလက်ရောပေးလိုက်ရုံပဲမဟုတ်ဘူးလားဝင်ဟုတ်တော့ဟုတ်ပါတယ်ကိုရီးဒါပေမဲ့ညီမလေးတယောက်တည်းအထီးကျန်မိစကားပြောဖို့တောင်းတနေတာမြင်ရတော့အဝင်းစိတ်တွေတကယ်မကောင်းဟိုခင်ကြီးကိုတနာပြီးတော့ဒီမှာနေခဲ့မလို့ဆင်းပြီးနေတယ်။ဒီမှာလုံမဲ့လူကအဝင်းမရှိဘူးဆိုတော့ဘယ်လိုတခါဖြစ်ကုန်လဲ။အင်းမဟုတ်ပါပြီအဝင်းတိပါပြီဒီတခါတော့မနေခဲ့ပါဘူးပြန်လိုက်ခင်ပါပါ။တကယ်ပြောဦးမပြောဘူး姑姑啊，我不要紧嘛。
ဘလောက်နေသူ့လောက်ကအရေးကြီးနေလို့ခင်ကြီးမနှိုးခင်ထွက်သွားတာလေလို့ညီမလေးကုမ္ပဏီသွားရင်နောက်ကျမှဆိုလို့တဲ့အစိုးရထွက်သွားတာညီမလေးသူ့ထင်တာလေခင်ကြီးကကုမ္ပဏီသွားမယ်လို့သူ့ဘသူကပြောလို့လေမနေ့ကကုမ္ပဏီမလာဘူးလို့ခင်ကြီးကပြောထားပြီးသားဟမ်ဘာဖြစ်လို့ဘာဖြစ်ရမလဲမဝင်လို့ရောက်နေတယ်လေမဝင်လို့ရောက်တော့ခင်ကြီးကစကားပြောရမှာကုမ္ပဏီကပဲချိန်တော့သွားလို့ရပါတယ်မဝင်မမဝင်ရောက်လာရင်ညီမလေးလည်းအလုပ်ပြရပြီလုံးပြည့်စီခြင်းလွယ်လွယ်လေးနော်မမဝင်အကြာကြီးနေလိုက်အဲဆိုရင်ခင်ကြီးလည်းအလုပ်သွားလို့ရမယ်မမဝင်နဲ့လည်းစကားပြောလို့ရမယ်ကဲဘယ်နဲ့လဲနောက်တစ်ခေါက်နောက်တစ်ခေါက်နောက်တစ်ခေါက်ဆိုရင်အကြာကြီးနေမယ်ဟုတ်ပြီလားတော်ပါမမဝင်နောက်တစ်ခေါက်ကဘယ်တော့မှမလည်းမသိပဲနဲ့နော်တည်လည်းမတည်ကြဘူးခင်ကြီးကမမဝင်လာမှစကားပြောဖို့ရတာလေအဲကြောင့်မမဝင်ရညီမလေးကိုအဖို့ရှာပါလို့ပြောတာပေါ့တော်ပါတော့မမဝင်ရလာပြန်ပြီဒီစကားပဲခါတယ်ဟုတ်မမဟေးအဲ့တဲ့ရောက်နေပါတယ်အဲ့တဲ့ဘယ်ရအဲ့တဲ့လေဟဲ့ငါအိမ်မှာဘယ်အဲ့တဲ့ညီမလေးမချင်းထားပါဘူးဘာလို့လဲယောက်ျားလားမိန်းမလားယောက်ျားပုံစံကတော့စတိုင်ကျကျပဲဟိုတစ်ခေါက်ခါလာရဲ့လူနဲ့တူတယ်အလုပ်ကိစ္စတော့လာဟန်မတူမမကြီးရဲ့ဟိုလက်ဆောင်နေလာပေးတဲ့လူနဲ့တူရဲ့မမယူလာပို့တဲ့လူလေးဆင်းရပါတယ်ဒီလိုတော့ခက်တော်တာပါမောင်ကြီးခဏလေပါခင်ဗျာရေနာခင်ခင်ကြီးတို့ကတော့လေနာမည်နဲ့လိုက်အောင်ဘယ်အချိန်ကြည့်ကြည့်ချော်မောခန့်ညာလှပနေတော့တာပဲဗျာလိုင်းရင်းကိစ္စကိုပြောပါရှင်ဟောဒီလိုပါဒီနေ့ကကျွန်တော်မွေးနေလေအဲ့တော့ကျွန်တော်မွေးနေမှာကျွန်တော်တန်ဖိုးထားတဲ့လူကိုကျွေးမွေးပြုစုပြီးတော့ကျွန်တော်ကုသလိုချင်လို့ပါကျမနဲ့ဆိုင်လို့လားဟာဆိုင်တာဗောဘယ်လိုဆိုင်တာလဲဩရေနာခင်ခင်ကြီးကကျွန်တော်တန်ဖိုးအထအောင်လူလေအဲ့တော့ကျွန်တော်မွေးနေမှာကျွန်တော်တန်ဖိုးအထအောင်လို့ကျွန်တော်ကျွေးမွေးပြုစုချင်တာပေါ့ဗျာဖြစ်မှာဖြစ်ရလေရှင်ရှင်တန်ဖိုးထားရတဲ့လူတွေထဲမှာရှင်ပြီးပါလေမပါဘူးလားဟုတ်ပါပါတယ်ဒါပေမဲ့ကျွန်တော်ဆိုလိုချင်တာကကျွန်မရင်ပြောပြရစီရှင်မွေးနေမှာရှင်တန်ဖိုးထားတဲ့လူတွေကိုကျွေးမွေးပြုစုချင်တယ်ဆိုရင်ရှင်ကိုမွေးထုတ်ပေးလိုက်တဲ့ရှင်မိပါတွေကိုပဲရှင်ကျွေးမွေးပြုစုတင်တာပေါ့ဟုတ်မှန်ပါတယ်ရင်းသားခင်ကြီးပြောတာမှန်ပါတယ်ဒါပေမဲ့ရှင်ပြောမယ်နော်ကျွန်မရှင်ပြောမယ်အခုရှင်လုံနေတဲ့လုတ်ရက်တွေကိုရှင်ရတန်းရလိုက်ပါတော့ဟမ်ရှင်ကျမစကားကိုနားမထောင်မဲဆက်လုံနေဦးမယ်ဆိုရင်တော့ရှင်ကျမပုံမှန်၄၉ခွန်းတရားဆွဲတော့မယ်ဟောနောက်ထပ်ပိုင်နဲ့ကျူးလွန်မှုတွေပါအစ်စ်ပါလာမှာနော်ဟုတ်ဒီလိုပါကျင်းစားကျမရှင်ကိုစကားကုန်ပြောပြီးပြီအဲ့တော့ခုရှင်ပြန်လိုက်တော့မပြောင်းဘူးဆိုရင်ကျမရဲစခန်းဖုန်းခေါ်တော့မယ်ဟာအော်ဟုတ်ကဲ့ပါကျွန်တော်ပြန်ပါမယ်ဟိုဒါပေမဲ့မမကြီးရှင်မမကြီးသူ့ချောင်းဝါးတီလိုက်ပို့ပေးလိုက်ပါပြီးရင်ကိုမွန်ကြီးကိုတေချာမှတာနောက်တစ်ခါသူ့လာရင်တကားလုံးဝဖွင့်မပေးပါနဲ့လို့တေချာပြောနော်ဟုတ်ကဲ့မမကြီးဆက်ဆက်လိုက်တာရေနာခင်ကြီးတကားဘောက်ကဒီဘက်မှာပြီးပါလေ